ပြည်တွင်းလျင်ခရီးသည်များအစဉ်ပြေးစရင်းခရီးစဉ်မတိုင်မီ48နှစ်အတွင်း RTP Rapid Diagnostic Test ဖြင့် COVID-19 ရောဂါပိုးမရှိကြောင်းဓာတ်ခွဲစမ်းသပ်ရမည်ဖြစ်ကြောင်းကျန်းမာရေးဝန်ကြီးဌာနမှသိရပါတယ်။ပြည်တွင်းလျင်စီးခရီးသည်များအတွက် COVID-19 ရောဂါဓာတ်ခွဲစစ်ဆေးပေးမည်အစီအစဉ်အတည်ပြုကြေညာခြင်းကိုနိုဝင်ဘာလဆယ်ရက်ကကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ COVID-19 ရောဂါကာကွယ်တားဆီးကုသရေးလုပ်ငန်းများအရင်းအနှံနှင့်ဆောင်ရွက်မှုကြောင့် COVID-19 ရောဂါကုသမှုတတိယလှိုင်းအားအတိုင်း တာတခုအထီးထိ ंछ ုတ်လာနိုင်ပြီဖြစ်၍ယောဂထိ ंछ ုတ်ရွေးဆိုင်ရာကန့်သတ်ချက်များအားတစဉ်ချင်းဖြည့်လျှော့ပေးလျက်ရှိရာပြည်ရင်းလျင်စီခရီးတက်များအစဉ်ပြေချုံ့ွင့်စေရအတွက်ခရီးစဉ်မတိုင်မီ58နိုင်အတွင်း RDP ဖြင့် COVID-19 ရောဂါပိုးမရှိကြောင်းဓာတ်ခွဲစမ်းသတ်ချက်ကိုချက်ခင်ဝင်သည့်အချိန်၌တင်ပြနိုင်ရတဲ့အတွက်ခရီးစဉ်မတိုင်မီ58နိုင်ထက်နောက်မကျစေဘဲ COVID-19 ရောဂါကိုလီရင်ကွင်းတရှိရာသက်ဆိုင်ရာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှယုံနေနေစဉ်နဲ့နဲ့9နိုင်မှ17နိုင်နဲ့ လေတန ਾਈ မှသုံးတန ਾਈ အချိန်ထိပိတ်ရမရှင်အခါမဲ့စစ်စင်းဆောင်ရွက်ပေးတတ်မီဖြစ်ကြောင်းသိရပါသည် တို့ပြင်ကျန်းမာရေးဝန်ကြီးဌာနမှလှုံထုံးလုပ်နည်းနဲ့အညီဆစ်ဆေး၍ယောဂါရှာဖွေရေးလုပ်ငန်းများလှုပ်ခိုင်ပြုထားသောပောက်ကလင်းကဆေးရုံများဆေးခန်းများဓာတ်ခွဲခန်းများတွင်တတ်မှတ်နှုံထားပြည့်ဓာတ်ခွဲဆစ်ဆေးခြင်းများကိုလည်းဆောင်ရွက်နိုင်ခြင်းအကြောင်းကျန်းမာရေးဝန်ကြီးဌာနမှအသိပေးထားပါတယ်။ COVID-19 ရောဂါအ RTP ဖြစ်အခါမဲ့ဆစ်ဆေးပေးနိုင်မြကျန်းမာရေးဌာနများမှာနေပြည်တော်ကရင်တရားတည်သူဆေးရုံလယ်ဝဲမြို့နယ်ရေငွန်တိုင်းတာကြီးတူနာပြည်တက်ကတိုတက်စင်နာတန်လင်းတက်စင်နာဒဂုံမြို့သစ်မြောက်ပိုင်းတက်စင်နာမန္တလေး ကန်ဒီသားကြီးတွင်ရှိမြို့နယ်၂၈မြို့နယ်သက်ဆိုင်ရာမြို့နယ်ပြည်သူ့ကျန်းမာရေးဥရှိဌာနများ၊နန္ဒီမြမာဟိုတယ်စံနာ၊ရခိုင်ပြည်နယ်ရှိစစ်တွေမြို့နယ်၊အမ်းမြို့နယ်၊ကြောင်းပြူမြို့နယ်၊တန်တွဲမြို့နယ်၊မန်အားမြို့နယ်သက်ဆိုင်ရာမြို့နယ်ပြည်သူ့ကျန်းမာရေးဥရှိဌာနများနဲ့တနင်္သာရီတိုင်းဒေသကြီးကော့သောင်းမြို့နယ်ခရိုင်ပြည်သူ့ကျန်းမာရေးဥရှိဌာနဆေးရုံဟာဝင်တို့တွင်ဆစ်ဆေးနိုင်ကြောင်းကျန်းမာရေးဝင်ကြီးဌာနမှသိရပါသည်